မင်္ဂလာပါရှင် SSMI Channel မှာကြိုဆိုပါရစေ။ကိုယ်ကိုယ်ကြော်လုံးနည်းလေးသင်ပေးမယ်နော်။တကြားနှစ်စုံဆံမုံနှစ်စုံကောမုံနှစ်စုံစားနေငယ်ရေက130မီလီလီပြီးတော့ထောက်ပတ်နှစ်စုံစီနှစ်စုံပြီးတော့ပဲစိမ့်မုံကတော့ကျွန်မနှစ်ခွက်စံချိန်ခွက်နဲ့အသုံးပြုပါမယ်။160မီလီလီရှိတဲ့စံချိန်ခွက်ပါကွကွလေးတွေကြော်စားမယ်မုံတစ်မျိုးဖြစ်ပါတယ်စားလေးကွင်းနဲ့အလူမင်စင်တူပါတယ်ဒါပေမဲ့လို့စားလေးကွင်းရေချိုးနဲ့တော့ကွာပါတယ်ရှင်ပင်းစိမ့်မုံကစံချိန်ကွက်နဲ့နှစ်ခွက်ကျွန်မအသုံးပြုပါတယ်လှုပ်ရှားကြည့်ပါတော့ကျွန်မအရန်စားကျင်နေတဲ့အတွက်ညဘက်ကျွန်မလှုပ်ရှားပြီးတော့အမြဲတမ်းသူ့ကိုတုပ်စားလေးရှိပါတယ်ပြီးတော့တကြားနှစ်စုံဒီမှာနှစ်အချိုးတွေကြီးပဲရှင်ထဲ့တယ်၊မှွေတယ်၊ထဲ့တယ်၊မှွေတယ်အားလုံးလောက်ဝမှာဖြစ်ပါတယ်စားအနေငယ်ပြီးရင်တဖန်မှွေရမယ်။စာလေးကွေလုတ်တဲ့နီးအတိုင်းမှာပဲเนาะ။ဒါပေမဲ့လို့ရေအချိုးကကွာတယ်။ကျမကဒီမှာရေချိုးပို့ထည့်ထားတယ်။ပြီးတော့ကျမဒီမှာဆန်မှုတ်ထမင်းစားစွန်းနဲ့နှစ်စုံမောင်းမောင်းထည့်တယ်။ပြီးတော့ကောင်းမှုတ်ကိုလည်းဒီလိုပဲထမင်းစားစွန်းနဲ့နှစ်စုံမောင်းမောင်းထည့်ခဲ့ပါတယ်။ကျမကတော့သူ့ကိုအိမ်မှာကွေ့ကွေ့ကြော်လို့ခေါ်ပါတယ်။မိမိအိမ်မှာတာသမီတွေပါတယ်ခလေးတွေပါတယ်ရှိရဲဒါမှမဟုတ်လူကြီးတွေရင်းနှီးချက်နဲ့တောက်ချင်နေပါညာဆိုရင်လေကိုကိုကျော်လေးကိုမိအေးအေးနဲ့ကြကြကြော်ပြီးတော့လုံးဝအေးသွားတဲ့အခါမှာကျမတို့ဘူးတဘူးတွေကိုထည့်ပြီးတင်နိုင်ရင်လေတပတ်လောက်ကောင်းကောင်းစားလို့ရတယ်စားခြင်းနဲ့အချိန်တိုင်းထုတ်ပြီးတော့စားလေးကွေစားလို့ကျွတ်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 နဲ့ဝါစားလို့ရပါတယ်ရှင့်ထောဘက်လိုအပ်ပါတယ်နော်ပြီးတော့စီလည်းလိုအပ်ပါတယ်ထောဘက်ပါမှသာကိုကိုကျော်လေးကမှုမှုလေးနဲ့ပုံပြီးစားကောင်းတာဖြစ်ပါတယ်ရှင့်မရှိရင်တော့ထောပတ်စာစီကိုပို့ထည့်လိုက်ပါလေးစုံထည့်လိုက်ပါတယ်ဒီမှာတော့ကျမကစီနှစုံထောပတ်နှစုံထည့်ထားခြင်းဖြစ်ပါတယ်အားလုံးကိုတမအောင်တည်တည်ချာချာကျမတို့မှွေပေးရမယ်ရေအချိုးကဒီမှာကျမက130ထည့်ပါတယ်အကယ်၍မိမိကဒီမှာစာလေးကိုလှုပ်ချင်နေဆိုရင်ရေကိုရှော့ထည့်ရပါတယ်ရှော့ထည့်တဲ့အခါမုန်းနစ်ကပြစ်ခဲခဲဖြစ်ပြီးတော့ကျမတို့တွားပြီးကြော်တဲ့အခါမှာစာလေးကိုအတုံးလေးတွေပြစ်ခက်ခဲတုံမမာလေးတွေရရှိမှာဖြစ်ပါတယ်။ကျမကတော့ကွကွလေးတွေခက်ကျွတ်ကျွတ်ကလေးတွေနဲ့ခက်မြင်မြင်ကလေးတွေလိုချင်တဲ့အတွက်ကြောင့်မလို့ရေကိုပိုထည့်ခဲ့ပါတယ်။ကျမထည့်တဲ့ရေချုပ်ကတော့130မီလီလီရှိပါတယ်။အကယ်၍မိမိကပိုထည့်စင်နေဆိုရင်160ဂိတ်ဆုံးအထိထည့်နိုင်ပါတယ်ရှင့်။ကျမတို့ကတော့မပြင်းမကျဲလေးအနေထားရောက်တည်တည်ထည့်ပြီးတော့တည်တည်ချာချာမှွေပေးရတယ်ရှင့်။လုံးဝဒီအစင်လေးတွေမကျန်အောင်အထိမှွေပေးရပါတယ်။ကဲမိမိကရင်နေတယ်ဆိုရင်တော့လေမှွေရတော်တော်လေးလက်ဝင်ပါတယ်နော်ရေလေးကိုနည်းနည်းလေးပိုထည့်တယ်ဆိုရင်တော့မှွေရတာတက်တာတယ်ဒါပေမဲ့လို့ကိုယ်ကိုယ်ကြော်လေးတွေပဲရမယ်ဆာလေးကိုမြအောင်နော်ကျမကြိုပြောပြသားပါကျမလို့တာဒီကိုယ်ကိုယ်ကြော်ပါဆာလေးကိုမဟုတ်ပါဘူးနော်ပြီးရင်တော့ကျမကဒီမှာဒီလိုဘူးလေးကိုအသုံးပြုတယ်ကဲမိမိကအိုက်ဘူးမရှိဘူးဘလို့လုံးဝမလဲအိတ်တိတ်ထဲကိုထည့်ပါဖင်လေးကိုလေးအပေါက်ကလေးတင်းလေးဖောက်လိုက်ပါပြီးရင်တော့အဲကြော်မစီကြော်အိုးရဲကိုအပေါ်ကနေညှစ်ချလိုက်ရင်ဖြင့်ကျမတို့ကိုကိုကျော်ကိုလှူစားနိုင်မှာဖြစ်ပါတယ်ကျမကတော့ဒီအိမ်မှာဘူးလေးရှိတော့ဒီဘူးလေးကိုထည့်လိုက်တယ်ပြီးရင်တော့အဖုံးကိုကျမလုံအောင်ပိတ်ခဲ့တယ်ပြီးတော့သွားကြောင်မှာဖြစ်ပါတယ်ကိုကိုကျော်ကျော်ရင်အတွက်အိုးလေးကိုစီထည့်တယ်စီအနေငယ်ပူလာရင်ကျမကငြုတ်တီး6တောင်လေးတွေထည့်တယ်ငြုတ်တီးနည်းနည်းလေးနဲ့ဆက်ကလေးစားကျင်လာနဲ့ငြုတ်တီး6တောင်လေးတွေထည့်ပြီးတော့ကျွတ်ကျွတ်ကလေးတွေရဲနေအောင်ကြောခဲ့တယ်ပြီးတော့ပြင်းတော်တင်ရွက်ပြင်းတော်တင်ရွက်ကိုလည်းမှုမှွေးလေးကျမစားကျင်တဲ့အတွက်ကြောင့်မလို့ပြင်းတော်တင်ရွက်ကိုလည်းကျွတ်ကျွတ်ကလေးရအောင်ကြောခဲ့ပါတယ်ပြီးတော့မှသာကျမဒီစီနဲ့ကုကုကျော်ကျော်မှဖြစ်ပါတယ်ပြင်းတော်တင်ရွက်ကလေးတွေကျွတ်လာရဆိုရင်တစ်ဖက်ကိုပြန်ဆယ်ထားလိုက်ပါရှင်ပြန်တော့ဒီတဲကိုကျမတို့ပထမဆက်ထားတဲ့မုန်းနစ်ကိုညှစ်ပြီးတော့ထည့်ရမှာဖြစ်ပါတယ်။ပြင်တော့တင်ရွက်ကလေးနဲ့တအားမွေ့တယ်ရှင်။အကဲမိမိကဒီဘူးမရှိဘူးဆိုရင်ကျမထပ်ပြောပါရနော်။အိတ်ကလေးကိုဖင်းလေးတင်းလေးအပေါင်လေးဖောက်ပြီးတော့ထည့်နိုင်ပါတယ်။မီးကိုအနေဆုံးထားပြီးတော့ကြော်ရမှာဖြစ်ပါရနော်။မီးပြင်းအယောင်ချက်ချင်းပြောင်းသွားတတ်ပါတယ်။အိုးထဲမှာကျွတ်စရာမလိုဘူး။အိုးထဲမှာအခုလိုထည့်ပြီးွားရင်ခက်ပြော့ပြော့အနေထားလေးရှိရင်ကျမတို့အပြင်ကိုထုတ်နိုင်ပါတယ်เนาะအရောင်ကချက်ချင်းပြောင်းသွားတတ်ပါတယ်ဒါကိုသတိထားပါရှင်သူကလေအိုးထဲမှာလုံးဝအရောင်လှလှလိုချင်ရင်မီးကိုနေဆုံးထားလိုက်ပါ
ပြီးရင်တော့ကျွတ်လာတယ်လို့ကိုကအသားလေးဒီလိုဖိလိုက်လို့နည်းနည်းလေးမာလာတယ်ဆိုရင်တော့အပြင်ကိုထုတ်နိုင်တယ်ထုတ်ပြီးသွားလို့စစ်စစ်ပြီးသွားရင်သူ့ဘာသူအလိုလိုကျွတ်သွားလိမ့်မယ်လုံးဝမုတ်ကအေးသွားတဲ့အခါမှသာလေးလုံးအောင်ထည့်ပြီးတော့တိမ့်ပါနော်မုတ်ကလုံးဝမအေးဘဲနဲ့လေးလုံးအောင်ထည့်ပြီးတော့မတိမ့်ပါနဲ့နော်ချက်တုန်နီလေးနဲ့အစာပြေပဲတုံစားစားရင်နွေးချမ်းလေးနဲ့ပဲတောက်တောက်ဒါမှမဟုတ်ဘဲနဲ့ကိုကအချာအချိုရီလေးနဲ့ပဲ drop head သုံးဆောင်အမြဲတမ်းသုံးဆောင်နိုင်တယ်အစာပြေကွကွကြော်လေးဖြစ်ပါတယ်ရှင်အားလုံးလိုက်လို့စားနိုင်မယ်လို့ယူဆပါတယ် Thank you bye